မင်္ဂလာပါညီမတို့ရဲ့ Storyland Channel လေးမှာကြိုဆိုပါရရှင်ဒီဗီဒီယိုလေးမှာပြောပြပေးသွားမယ့်အကြောင်းကတော့ဖျားအမဆောမွန်လာရဲ့အကြောင်းပဲဖြစ်ပါတယ်ဗီဒီယိုလေးမစခင်မြန်မာရာဇဝင်ပုံမြင်တွေကိုထပ်မံသိရှိဖို့ Channel လေးကို Like and Subscribe လေးလည်းလုပ်ပေးခဲ့ကြပါအောင်ရှင်မိတ်ဆွေတို့ရေဆောမွန်လာဆိုတာနဲ့အနော်ယထာမင်းတရားကြီးရဲ့မျက်နှာရတဲ့မိဖုရားတပါအပြင်ရွှေစာရံစီတီတော်နဲ့ဘောကျိုးစီတီတော်တို့ရဲ့ဖျားတန်ရကမလို့လဲပြေးမြင်မိမယ်ထင်ပါတယ်နော်ဆောမွန်လာဟာပကံနဲ့အခုယူနန်ပြည်နယ်လို့ခေါ်တဲ့နန်းချောင်းနိုင်ငံခြားမှာရှိတဲ့မော်ရှန်ပြည်စောဝါကြီးရဲ့သမီးတော်တဦးပဲဖြစ်ပါတယ်။မော်ရှန်တို့ရဲ့တောင်တန်းမြေဖြစ်တဲ့မူဆယ်နဲ့နန့်ခမ်းမြို့ခြားမှာရှိတဲ့ဆယ်လန့်ဆိုတဲ့ရွာကလေးဟာဆောမွန်လာရဲ့ငွေရက်ဌာနီလဲဖြစ်ပါတယ်။အသားရည်ဖြူစင်ဝင်းပါချုံမသူမင်းသမီးလေးဆောမွန်လာဟာရုပ်ရည်တင်တာမကနှလုံးရည်ပါပြည့်စုံကောင်းမွန်တဲ့မိမမြတ်တဦးဖြစ်ပါတယ်။သူမဟာနတ်မောင်လာတဲ့စံကေတာကိုလည်းပိုင်ဆိုင်ထားပြီးစံကေတာဟာဖြန့်ချထားရင်မြေကြီးနဲ့ထိလူနေပါရှိလျားတယ်လို့လည်းမှတ်တမ်းတွေမှာဆိုထားကြပါတယ်။တီဘောနဲ့တိန်နီတို့ရဲ့ဒေသခံပုံမြင်များမှာတော့ဆောမော်လာကိုတီဘောမင်းသမီးတိန်နီမင်းသမီးအဖြစ်ပုံဖော်တတ်ကြပါတယ်။အနော်ယထာမင်းဟာတာလီမျိုးကနေတရားမင်းချင်းမြင့်နဲ့မြတ်စင်တူတော်ကိုပင်ပြီးပကံတို့အပြံမှာနှစ်ပြည်တော်ချစ်ချင်ရင်းနှီးမှုခိုင်မြဲစေဖို့ဆိုပြီးမိုင်းမောင်စောဘွားကတမီးတော်ဆောမော်လာလေးအားအနော်ယထာမင်းထံဆက်သခဲ့ပါတယ်။ခမဲတော်ရဲ့စန္ဒပြည့်စေဖို့ဆောမော်လာလည်းပကံတို့လိုက်ပါခဲ့ပါတယ်။လော်ဂီကိုညှင်းငွေနေတဲ့မိဖုရားဆောမွန်လာဟာဘာသာရေးကိုလိုက်စားပြီးသာသနာကိုအလွန်ချီးမြှောက်ခဲ့ပါတယ်။နန်းတော်ရင်းမှာလည်းအရှင်အရဟံအစရှိတဲ့ယဟန်တန်ဃာတော်တို့ကိုစွန့်ကုန်မပြတ်အောင်ကိုယ်တိုင်ချက်ပြုတ်လှူဒန်းလေးလည်းရှိပါတယ်။သူမဟာတရားတော်တွေကိုလည်းအမြဲနာယူပြီးတရားဓမ္မတို့ကိုလည်းနေ့စဉ်ရွတ်ဖတ်ပူဇော်လေးရှိသူတဦးဖြစ်ပါတယ်။မိမိကိုယ်တိုင်သာမကနန်းနှင်းသူနန်းနှင်းသားတွေကိုလည်းဗုဒ္ဓဘာသာအပေါ်ကြီးညိုကိုးကွယ်လာစေဖို့အမြဲတိုက်တွန်းအားပေးခဲ့ကြောင်းလည်းသိရှိရပါတယ်။အနောက်ယထာပြည့်ရှင်ဟာလည်းဘာသာရေးကိုအလေးထားသူပြီးပြီးဘာသာတရားကိုင်ဆိုင်တဲ့ရှမ်းမင်းသမီးလေးစောမွန်လာကိုအများနဲ့မတူတမူထူပြီးအချစ်ပိုခဲ့ရှာပါတယ်။ဒါပေမဲ့မင်းသမီးလေးစောမွန်လာဟာကံမကောင်းခဲ့ရှာပါဘူး။အနောယထာမင်းမြတ်ဟာမိဖုရားဆောမွန်လာကိုအလွန်မြတ်နိုးတော်မူတာကြောင့်မိဖုရားအချင်းချင်းမနာလိုမုန်းတီးမှုတွေဖြစ်လာခဲ့ပါတယ်။မိဖုရားဆောမွန်လာနှတောင်းကွင်းပြီးပူဇော်ထားတဲ့မြတ်စွာဘုရားတတ်တော်မွေတော်တွေဟာညအချိန်ဖုရားအားပူဇော်ချိန်မှာဓာတ်တော်များခွန်မြူလာခဲ့ပါတယ်။ဒီလိုနှတောင်းကနေရောင်တော်များထွက်တာကိုဆောမွန်လာအပေါ်မနာလိုတဲ့မိဖုရားတချို့ကမိဖုရားဆောမွန်လာဟာဆုံးတောက်စားတယ်လို့ဘယင်ထံဂုံချောခဲ့ကြပါတယ်။ဒါအပြင်မိဖုရားဆောမွန်လာရဲ့ဖခင်မဲတော်နဲ့မောင်တော်တို့ပို့တဲ့မွေးရက်အလွမ်းပြေရှမ်းအစားအစာတွေဖြစ်တဲ့ဤကုန်းဝဘိုးငချင်တို့စားနေတာကိုလည်းပိုးကောင်စားတဲ့ဆုံးမျိုးဆုံးမလို့ဘယင်ကိုခေါ်ပြပြီးဆွဆွဲခဲ့ကြပြန်ပါတယ်။မင်းသမီးဆောမွန်လာလည်းမိမိဟာယတနာသုံးပါးကလွဲရင်မည်သည့်အရာကိုမှမကိုးကွယ်လက်မခံခဲ့ကြောင်းရှင်းပြပြီးအကယ်၍မိမိကိုမယုံကြည်ခဲ့ရင်နန်းတွင်ကထွက်ခွာခွင့်ပြုပါမိမိမရှိရင်နန်းတော်တွင်ပို၍အေဂျင့်ပါလိမ့်မယ်မွေးရက်ထားနေမော်ရှမ်းမြီကိုသာပြန်ပရစီလို့အနော်ယထာပြည့်ရှင်ထံခွင့်တောင်းအတနာခံပါတော့တယ်အနော်ယထာမင်းကြီးလည်းမင်းသမီးလေးကိုပြည့်ရော်ပြန်ခွင့်ပြုခဲ့ပါတယ်ထို့သူဖြင့်မင်းသမီးဆောမွန်လာဟာအချွေအရန်အနှဲငယ်နဲ့မော်ရက်ရှမ်းပြည်ဖြစ်တဲ့ဆယ်လန့်ကိုပြန်လာခဲ့ပါတော့တယ်အပြန်လမ်းမှာပန်းချောင်းကိုဖြတ်ကူးခြင်းဖျားတက်တော်မွေတော်များကိန်းနေတဲ့နှတောင်းတော်တစ်ဖက်ဟာကြွကြခဲ့ပါတယ်။ရေထဲကြတဲ့အထင်နဲ့ရေငုတ်ရှာခဲ့ပေမဲ့မတွေ့ပဲနှတောင်းတော်ဟာကောင်းကင်မှာတဲပြီးစာတငယ်အပေါင်းဝင်းရံနေတာကိုတွေ့လိုက်ရပါတယ်။ဒီအချင်းရာကိုမြင်တော့မိဖုရားဆောမွန်လာလည်းရှ िख ိုးအတိတ်ထန်လိုက်တဲ့အခါနှတောင်းဟာဆောမွန်လာရဲ့နားမှာဝင့်မြင့်အတိုင်းပြန်လည်တဲခဲ့ပါတယ်။ထိုနှတောင်းကြရာပန်းချောင်းကိုလည်းနှောင်းကြချောင်းရဲ့လို့ယနေ့ထက်တီတိုင်းခေါ်တွင်နေကြစေပါ။အဲ့ဒီနှောင်းကြတဲ့နေရာနဲ့တမိုင်အကွာမှာရှိတဲ့ဒုဋ္ဌဝတိမြေပေအဘယခေမာကုန်းတော်ပေါ်မှာစတမီငယ်9000ပြည့်စည်တီတော်ကိုနှောင်းတော်ထာပနာလို့ရွှေစာရန်ဟုအမည်သမုတ်ပြီးတည်တော်မူခဲ့ပါတယ်။မိဖုရားဆောမွန်လာဟာဖျားမုတ်ပါဝါကိုဖခင်မဲတော်ရဲ့ကျေးဇူးကိုယီမှန်ပြီးဖခင်ရှင်ရာရှမ်းပြည်ဘက်သို့လှည့်ထားခဲ့ပါတယ်။မိဖုရားဆောမွန်လာစည်တီတဲတာကိုအနောက်ရထားမင်းကြီးကြားသိတဲ့အချိန်မှာတော့အထောက်တော်တွေကိုဆေးလုပ်ပြီးဇေဒီမုတ်ဦးမြည်သည့်ဘက်လှည့်သည်ကိုစုံစမ်းခိုင်းပါတော့တယ်။
အကယ်၍မုတ်ဦးဟာရှမ်းပြည်ဘက်လှည့်ထားပါကဆောမွန်လာအားတတ်ခဲ့စေဗမာပြည်ဘက်လှည့်ထားပါကအသက်ချမ်းသာစေဟုအမိန့်ပါလိုက်ပါတယ်ဒီတရင်ကိုဆောမွန်လာကြတဲ့အခါညရင်ချင်းပင်မိမိပြုခဲ့မှုသည့်ကုသိုလ်တို့ကိုတစ္ဆာပြုအတိတ်ထံပြီးမျှစီတဲ့ရွှေပြင်တစ်ပတ်ဖြင့်ဖျားကိုလှည့်လျာမုတ်ပေါက်သည်ရှမ်းပြည်ဘက်မှကြဗမာပြည်ဘက်မှကြရောက်လေပါတယ်မိုးလင်းတော့မင်းချင်းတို့မြင်ပြီးမင်းသမီးလေးမှာအသက်ချမ်းသာရာရခဲ့ပါတယ်။ဒီအချင်းရာကိုအနှုတ်ရထားပြည့်ရှင်ကြတဲ့အခါချိန်နဲ့ဝမ်းမြောက်တာကြောင့်ရွှေစာရံစီတီတော်ပတ်လည်မှာမြေအီကတထောင်လှူတော်မူခဲ့တယ်လို့ရာဇဝင်တွေကဆိုပါတယ်။ဖခမဲတော်စောပွားကြီးဟာလည်းမင်းသမီးလေးပြည်တော်ပြန်လာကြောင်းသိရတဲ့အခါမှာရှင်နဲ့အလွန်ပူလောင်ပြီးမင်းသမီးစောမွန်လာရဲ့အမွှာမောင်တော်ဖြစ်တဲ့ဥပယာဇာသားတော်ဆက်ကော်လျန်းမြမတို့အခေါ်စောခွန်တော်ကိုတွားရောက်ကြိုစီခဲ့ပါတယ်။မိဖုရားစောမွန်လာဟာငွေရရှမ်းမြည်တို့အပြန်ခရီးတွင်ဇေဒီရှိစုတည်ခဲ့ပြီးယခုတီဘောမြို့အနားအရောက်တွင်ကြန့်ရှိနေသောနှတောင်းတစ်ဖက်ကိုဌာပနာ၍ခုနှစ်တောင်အမြင့်ရှိသောဇေဒီတစုထပ်မံတည်ခဲ့ပြန်ပါတယ်။ထိုဇေဒီတည်နေချိန်မှာပဲမိဖုရားစောမွန်လာဟာလန်ခရီးတစ်လျှောက်လူရောစိတ်ပါပင်ပန်းဆင်းရဲပြီးနာမကျန်းနေတဲ့ကြောင့်မောင်တော်နဲ့မဆုံခင်မှာပဲကံတော်ကုန်ခဲ့ရပါတယ်။ထိုစီတီတော်များအားဖခမဲတော်လာရောက်ကြိုဆိုသောအနေဖြင့်ရှမ်းဘာသာအရာဘောကျူစီတီလို့ခေါ်တွင်ခဲ့ကြပါတယ်။မိဖုရားစောမွန်လာရဲ့ခူးဗိမ္မာန်ကိုလည်းအယိုးစီတီအဖြစ်တီဘောမျိုးအနီမှာယနေ့ထက်တိတိုင်းတွေ့မြင်နိုင်ပါတယ်။ဘောကျူစီတီတော်တို့မှာအမတော်စောမွန်လာရဲ့နတ်နန်းကတည်ရှိပြီးနိုင်ငံအနှံ့မှာလည်းအမတော်စောမွန်လာရုပ်ထုများထုလုပ်ပြီးယနေ့တိုင်ပူဇော်နေကြပါတယ်။ရှင်နဂါတိုက်မဲတော့အမတော်စောမွန်လာရဲ့လို့လူသိများကြပါတယ်။တချို့ကလည်းမင်းသမီးစောမွန်လာဟာတိုက်နှန်းရှင်မဟုတ်၊နတ်မဟုတ်၊သာသနာကိုကြီးညိုလို့နဲ့ဖျားတရားကမှတရားအဖြစ်ယုံကြည်ကြပြန်ပါတယ်။မောရှန်ရဲ့ဧကရီအနှယထပြည့်ရှင်ရဲ့မိဖုရားဖြစ်တဲ့ရွှေစာရံနဲ့ဘောကျူစီတီတော်တို့ရဲ့ဖျားတရားကမှစောမွန်လာတမိုင်းကတော့ယနေ့တိုင်ဗဇက်ရာဇဝင်များစွာနဲ့လွမ်းမောဝဲကြံ့ရစ်နေပါတော့တယ်ရှင်မိတ်ဆွေတို့လည်းခရီးလန်းတင်ငယ်ရင်မန္တလေးမြို့အုံချောရွာအနီးမှာရှိတဲ့ရွှေစာရံစီတီတော်နဲ့တီဘောမြို့အနီးမှာရှိတဲ့ဘောကျူစီတီတော်တို့ကိုဖျားဖူးပြီးလေ့လာနိုင်ပါကြောင်းပြောရင်ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေနော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်အမတော်စောမွန်လာနဲ့ပတ်သက်တဲ့အတွေ့အကြုံလေးများရှိရင်လည်း comment မှာရေးခဲ့ကြပါအောင်မိတ်ဆွေတို့ရေနောက်ဗီဒီယိုလေးမှာပြန်ဆုံကြမယ်နော်